อารมณ์ไม่มีแล้วใช่ไหมซูเอ้วิดีโอเลี้ยงนี่พี่ว่าเปลี่ยนเลยจะไล่ไปเนาะที่ที่ข้ามาเราซูก้าเมธานน่ะลีนับยามาพี่ไปเลยใช่แต่ลีที่เราบ้าวินพี่ซีลีดีป่ะแต่ก็เมธาพี่ได้จริงเยกระวี่เยตุจับบุกเขาเยพี่เป็นงานใหญ่อันน้าเป็นงานใหญ่อจีแต่เราจะต้องพิวแต่มาสลายลีป่ะเนาะพี่เองซาแต่จ้าเราซูพี่มาเวทขายเทปย่อหน้าเมย์ป่ะเนาะยังซูซาลีเทมเมย์พี่แต่จ้าเทมเมย์พี่สนุนเทมเมย์ปีนยูดีนัซงบ่เนาะถ้าเรางยปวาติอหมง2ซงแท่ดาบาရှင်ปีนกระวี้ย่อเลแท่ไล่เมปีนติจบูกาวแท่เมดาลีอ่ะรอจินบ่เนาะปีนดาจะตนอยู่บาရှင်ดาลีอ่ะรอเป้งเงินปลายอจีบาดาลีอ่ะรอเป้งเงินปลายอนอกบาရှင်พี่ๆဆိုရင်ဇူရူမဆလာလေးလဲတခါတည်းထည့်ပြီးတော့မှုရင်မယ်နဲမယ်ပေါ့เนาะโอเคဒီအစပလာလေးတွေအသားတွေကိုစိတ်ဝင်သွားအောင်ဇူရူကတမသွားအောင်မှုလိုက်မယ်ပေါ့เนาะအဲလက်ကလေးနဲ့နဲလိုက်မယ်ပေါ့နဲပြီးပြီဆိုလို့ရှိရင်ဇူရူ15မိနစ်မိနစ်20လောက်နှက်ထားလိုက်ပါမယ်เนาะအဲ့လိုလေးလက်ကလေးနဲ့ပေါ့เนาะနနာလေးနဲပေးဖို့လိုပါတယ်ရှင်ပြီးမှာပဲပေါ့เนาะဒီဟင်းရှက်ပြီးလို့စားတဲ့အချိန်ရောက်မှာပဲဒီကရဝေးရွက်လေးနဲ့တစ်ကြဘိုးကောင်လေးကိုဇူကဖယ်လိုက်မယ်ပေါ့เนาะဟင်းထဲမှာတစ်ခါတည်းပဲထည့်ချက်လိုက်ပါမယ်တကယ်လို့ထည့်မချက်ရှင်ဦးဆိုလို့ရှင်လဲအရင်ဦးဆုံးအဲ့ဒါလေးတွေနဲ့စီတက်လဲရပါတယ်เนาะဇူကတော့လောလောဆယ်နှက်ပြီးရောရှက်မှာဆိုတော့စီမတက်တော့ဘူးဒီလိုမျိုးလေးအရင်ဆုံးနှက်မယ်ပြီးရင်တော့ရှက်မယ်ပေါ့โอเคဒါဆိုလို့ရှင်နှက်ထားတယ်အိုးပူပူမှာဇူကထည့်လိုက်မယ်စီအရင်မထဲဘူးเนาะဒီခါလေးတွေအရင်ထဲလိုက်မယ်ပြီးခါရောက်မှစီလေးကိုဇူကနှစ်ဆွန်းလောက်ထဲလိုက်ပါမယ်ရှင်โอเคဒီစီလေးတွေနဲ့ပဲဇူတို့ကအသားတွေကရေတက်လေးတွေထွက်လာအောင်ပေါ့เนาะရေတက်လေးတွေထွက်ပြီးတော့အသားလေးကမာမာလေးနဲ့จิ๊กจิ๊กကလေးနဲ့อี้อี้လေးဖြစ်သွားအောင်ဇူတို့ကအရင်ဥဆုံးလုံးလိုက်ပါမယ်เนาะมีเอลีเนี่ยลงปูหลูบาเลยเนาะไม่ห่วงยาวยินโอกัดตัวยินอเส้นไม่ปีอูปอเนาะโอเคลงพี่ๆဆိုရင်เนาะเยนวยลีเนี่ยเยแจเอลีปอเนาะเยแจเอลีเนี่ยเนเนจีเนเนจีแท้ๆพี่รอซูรัวหม่วยตวาบาเมเนาะอเมแน่ลุษิยปอเนาะยีอะหมายตะคาเรแท้พี่รอมะนัดตาปูพี่รอก้านเนยีเนเนจีဆိုလို့ရှင်อตาลีอ่ะจิ๊กจิ๊กกะลีเนี่ยอี้อี้ลีเนี่ยปอเนาะซ้าลุอย่างก้านมาเลยไม่ห่วงยินเนาะปั่วตวาตัดเตปอเนาะခုနလိုရေနေနေချင်းနေနေချင်းလေးထည့်လိုက်အဖုံးလေးအုပ်လိုက်ခဏပြန်ကြည့်လိုက်အဲ့လိုမျိုးလေးလုပ်ပေးရမယ်ပေါ့နော်3-4ခါလောက်ပါရှင်ဒီလိုမျိုးအနေထားနဲ့ပဲရေခန်းအောင်ထားပြီးရောအနစ်နည်းနည်းလေးနဲ့ရှက်လဲရပါတယ်ဇူကတော့အနစ်များအောင်ခန်းကျင်သီးလေး3လုံးလဲထည့်လိုက်ပါအောင်မယ်ရှင်ကျန်းကျင်သီးလေးတွေကိုကြေလွယ်အောင်လို့အသေးသေးလေးတွေလှီးထားတာပါเนาะ Okay ကျန်းကျင်သီးထည့်ပြီးပြီဆိုလို့ရှိရင်လဲဇူကရေလေးနည်းနည်းလေးနဲ့အမဲသားလေးကိုနှက်ထားပါအောင်မယ်ရှင်ရေချက်အေးလေးပါเนาะ Okay ကျန်းကျင်သီးလေးနဲ့အဲ့လိုမျိုးလေးအမဲသားလေးနဲ့တမအောင်မွေပြီးပြီဆိုလို့ရှိရင်ဇူတို့အဖုံးလေးခဏလေးအုပ်ထားလိုက်ပါမယ်မီးအေးအေးလေးနဲ့โอเคဒါဆိုရင်ခဏလောက်အုပ်ထားတဲ့အချိန်မှာအမဲသားနှက်လေးရာလုံးဝကိုအနှစ်ကလေးတွေကြေပြီးတော့စားလို့လုံးဝကောင်းတဲ့အရသာလေးရပြီပေါ့နော်အနှက်လေးကလည်းမွေးနေရပဲအသားလေးကလည်းဣနေရပဲတကယ်ကိုသမင်းစားလို့ကောင်းတဲ့ဟင်းကောင်းတစ်ခွက်ပါနော်ဆိုတော့လိုက်ပြီးတော့ဆက်စားကြည့်ဖို့ဆိုတာပြောရင်းနဲ့ပဲဇူဗီဒီယိုလေးကိုကြည့်ပေးလို့ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာတွေ့မယ်နော်အားလုံးပဲတတ